မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ထူဆန်းသောသူတော်စင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနားဆင်ပေးကြပါအောင်ရှင်အချိန်မှာအင်္ဂလိပ်နဲ့ဂျပန်ရုံးကန်တိုက်ခိုက်နေတဲ့အချိန်ကာလပဲရိုမတော်ရီတဲ့ကိုအင်္ဂလိပ်ရရှိလေယောင်မှတပ်သားလေယောင်ကိုတပ်တိုင်းနှလုံးကိုဝါနဲ့ချိုထမ်းစေပြီးဝင်ရောက်ခဲ့ကြတယ်။ကြာမြင့်စွာလှမ်းလာကြပြီးတော့ကတောက်ကူရီတလုံးကိုသွားတွေ့တယ်။ကူပါဝါပြောင်းနေလို့တပ်တားကြီးများကိုခတ္တနာစေပြီးတော့ဓားတွေနဲ့တစ်ကင်တစ်ခဲဝါပင်ခြုံတွေများကိုခုတ်ထွင်ချပွေကြတယ်။မကြပါဘူး။သူတို့ချောက်ဖွေနေတဲ့ကူပေါက်ကြီးကိုတွေ့ရှိရတယ်။တက်တာလေးယောက်မှတက်တာနှလုံးထမ်းပြီးခြေကားနေပြီးတော့လှမ်းဝင်သွားတယ်။မောင်မဲနေလို့ပါလာတဲ့မိချစ်တွေကိုချစ်တယ်။ကူကြီးရဲ့လက်ကိုရောက်တော့တက်တာတွေကိုတက်တာကြီးအားဖွင့်လိုက်စေတယ်။ချွေငွေကြောက်တန့်ပဒမြားတွေကိုဝင်းထိန်တောက်ပါစွာတွေ့ရတယ်။တက်တာလေးယောက်ရဲ့မျက်နှာတွေပြုံးပြွှင်ပြသွားတယ်။ပျော်ရွှင်မှုကတချေစွာမခံစားလိုက်ရဘူးတနတ်တန်နဲ့တတူတက်တာလေးယောက်စီဝင်ကြွေခဲ့ရတယ်စစ်ဘုတ်လေးယောက်မှာအပြင်ကိုရောက်တော့စီစိန်စကုဘော်ဝဲမြေပုံတစ်ချက်ရေးဆွဲတယ်ရေးဆွဲသူမှာလာရလမ်းကြောင်းနဲ့တောက်ကူကြီးကိုတွေ့ရတော့နေရာတွေကိုချင်းလင်းပြောဆိုတယ်မြေပုံကိုညီညီညာညာလေးပိုင်းပိုင်းဖြဲပြီးတယောက်စီကိုဝေပေးတယ်မိမိပိုင်းကိုတော့အပေါ်အင်ဂျီအိတ်ထဲကိုခောက်ထည့်လိုက်တယ်နေငယ်သွားပြီးတော့ဝါတော်တစ်ခုကိုတွေ့တယ်။တယောက်ကဝါလုံးတစ်လုံးကိုခုတ်ပိုင်ပြီးဖျားပိုင်းကိုယူတယ်။ဝစစ်ပူကိုလေးပိုင်းရအောင်ခုတ်တယ်။မိမိမြေပုံစကူပိုင်းကိုလက်ထဲမှာထည့်လိုက်ပြီးဝစစ်ပူငယ်တဲ့ကိုထည့်လို့ဝါရွက်များနဲ့အပေါင်းပိတ်တယ်။ကျောင်းလူတွေလည်းသဘောကျစွာလိုက်လုတယ်။မလန့်မကန်မှတော်တိုးသုံးကြားလိုက်တယ်။အတန်လာရစီကိုခြုံရွယ်များကြမှချောင်းမြောင်းကြည့်လိုက်တော့ကတော်စင်ရန်အုတ်ကြီးကိုတွေ့ရတယ်။ဦးဆောင်စင်ဟာအနံ့ရလို့သူတို့ရဲ့နောက်ကိုထိုးလိုက်လီတော့တယ်နှစ်ယောက်စီကွဲသွားကြတယ်ကုံဆောင်တက်လန်ကိုမြင်တော့ဂါလင်ပြေးတက်လိုက်တယ်အနာဝတယောက်မှာကဝင်ကြောက်ခဲစားတွေကိုတက်နေချီချော်ပြီးအောက်ဖောက်လိုက်ကြသွားတယ်ဦးဆောင်စင်မှာထိုးလူကိုနင်းသက်တယ်တောနဲ့ထဲမှာသွေးပြက်ဖွဲ့ရအော်တန်ကြီးမြည်ဟီးသွားတယ်သပင်ကြီးများကိုကိုယ်ပတ်ပြင်းနေသူနှစ်ယောက်မှလည်းမောဟိုက်နေပြီးစင်တွေလည်းဆက်လိုက်ရင်မျက်ရှိပြတ်ကျန်နေတယ်သူတို့နှစ်ယောက်ကသွေးပြက်ချောက်ချာစွာဆက်ပြေးနေကြတယ်မင်းမှရေရှိသေးလားငါအတွက်ပဲရှိတာပေါ့မင်းအတွက်ပဲရှိမှလဲကွပရမလူကဘာမှပြောမနေတော့ပဲခွန်အုပ်တယ်ဘာတော့ချောင်းပေးပြီးဓာတ်ဆွဲထုတ်ပြီးတော့လိုက်ပိုင်နေလဲကြသွားတဲ့သူကိုဖတ်တော့ကဓာတ်ကိုလက်နှစ်ဖက်နဲ့စွန့်ကင်လို့ထိုးချတယ်။အော်တော့မအော်နိုင်မဲ့တက်ထွက်သွားတယ်။ဖတ်တော့ကရေဘူးထဲမှာရှိဦးမောတော့တယ်။အမောဖြည့်ပြီးအနေငယ်တင်းငိမ့်သွားမှသူ့မှသွားချောင်းသိလိုက်တယ်။အနောက်ဘက်ကိုလှည့်ကြည့်တော့ဆင်းအုပ်ကြီးလည်းမရှိတော့ဘူး။စိတ်ကိုတင်းငိမ့်အောင်ထားပြီးသက်ပြင်းရှာတယ်။သေဆုံးသူရဲ့အိတ်ထရာဝစစ်ပူကိုထုတ်ယူတယ်။ပြီးတော့တက္ကိုင်တည့်ရွံ့များနဲ့အလောင်းကိုဖွင့်အုပ်လိုက်တယ်။ဘာတော့ခေါင်းငိတ်စိတ်ချပြီးတော်ရဲမှာချောက်သွားလိုက်စင်။ကြာဟင်းတန်ကြောင့်ခေါင်းထောင်သွားပြီးတနှုတ်ဆွဲထုတ်တယ်။တော်ထဲမှာသတိကြည်ကြည်ထားရမအောင်နားလဲသွားတယ်။မိမိရောက်နေသောနေရာအရကိုလှက်ပတ်ကြည့်တော့အန္တရာယ်ကင်းချင်းကြောင့်သိရသောခါမှသပင်တပင်ကိုကြောပေးပြီးမြေပုံနှစ်ချက်ကြည့်ရှုလိလာတယ်။တော်နဲ့ထဲမှာထွက်လန်းကိုသူတွေ့ရှိလိုက်တယ်။ကလေးမစင်အုပ်ဆမလိုက်တော့တဲ့အခါပြန်လှဲလာပြီးစင်နှင်းတဲ့သားသူကိုလိုက်ရှာတယ်။ပြားချက်နေတဲ့လူသေးလောင်းကိုတွေ့တော့အိတ်ထဲကဝစစ်ဘူးကိုချပွေတယ်။ဝစစ်ဘူးကကြေမွှားနေပြီမဲ့အထက်အမြေပုံကဘာမှဖြစ်ဘူး။မြေပုံနှစ်ချက်ကိုဆက်ဆက်ကြည့်လိုက်တော့ခေတနာတွေထားခဲ့ရကူကြီးနဲ့လမ်းကြောင်းတွေကိုသူ့မှတ်မိတယ်။သူ့ရှိလမ်းတွေစတင်ရွတ်လျားတယ်။ကလေးယတနာကူကြီးကိုတွေ့ရတော့ခါအတက်ပြီးအပြေးဝင်သွားတယ်။
တတရရဲ့အလောက်မှပုံနှံကြောင့်ကြံလန်းနဲ့နှာခေါင်းပိတ်ပြီးတလှမ်းချင်းလှမ်းဝင်လာတယ်။ပွင့်နေတဲ့တတနှလုံးထဲမှာအယောင်တဖိတ်ဖိတ်ထွက်နေတဲ့ပရမရလွယ်ဆွဲတွေကိုနိုင်တလောက်ကျုံယူလဲမှဆွဲပြီးပုံနှံများကြအပြည့်ထွက်လာတယ်။ဘာတော့မှတော်ရဲမှာရက်ပေါင်းများစွာကြာညောင်းခဲ့သည့်အတွက်ဆုပ်ပြတ်ပေကျန်နေတယ်။လူနေရွာကြီးကိုကက်ကြည့်ပြီးတော့ဂျပန်များစွာကိုတွေ့ရလို့သူလန့်သွားတယ်။တော်ထဲကသူပြန်လှည့်ပြေးတယ်။ကြည်စံတွေမှာဘာတော်ရဲ့ဦးကောင်ထမပေါင်ကြားထဲမှာဖြတ်တန်းသွားတယ်။ဘာတော်ကိုယ်ပတ်ပြေးတယ်။ဘာတော်ရဲ့ပခုံးတစ်ဖက်ပူထူသွားတယ်။တော်ထဲကရောက်ခဏီမှာသူလဲကျသွားတယ်။ဘာတော်မှာလဲနေရမှာမိမိရဲ့ပစ္စတုတနှုတ်ကိုအသေးချာစစ်ဆေးကြည့်လိုက်မိတယ်။ပြစ်လို့ရသေးကြောင်သိတယ်။ဝီလျံမဂျပန်များပြေးလာတဲ့ဘက်ကိုဦးလှည့်လိုက်တယ်။ပြစ်ကွင်းထဲဝင်ရောက်လာတဲ့ဂျပန်၃ယောက်ကိုလက်ဦးမှုယူပြီးပြစ်ရှာတယ်။ချက်ဆုံးမှဂျပန်၃ယောက်တွန့်လိမ်လဲကျသွားတယ်။ကျန်တဲ့ဂျပန်တွေကတနှက်ရှိမှန်တိသွားပြီးဝှရှာတယ်။ဘာတော့မှခွင့်ရရကုန်းထပြီးတော်ထဲကိုယ်ပတ်ပြေးဝင်တယ်။တနတ်တန်တွေစူညံသွားတယ်ကြည်စံတထောက်ကြောဝါမရှင်တဲ့ကိုဖောက်ဝင်လာသည်ကိုသိရပြီးလဲကျသိဆုံးသွားတယ်ဂျပန်တွေမှာတော်ထဲကိုခလန်လန်မှာပြစ်ခတ်ရတော့ကြောင့်ထိမှန်သည်ကိုမသိဘဲသတိထားလိုက်လာတယ်ဘာတော်လောင်းကိုတွေ့လို့ခန္ဓာကိုယ်နှမ်းချဖွေတော့မစစ်ဘူးငယ်တဲ့ထဲ့ထားတဲ့မြေပုံနှစ်ပိုင်းကိုဆက်ဆက်ကြည့်ပြီးဘာမှသေသေးချာချာမသိပေမဲ့တင်းဆဲယူသွားတယ်ဂျပန်တွေမှာကျဆုံသွားတဲ့ဂျပန်၃ယောက်ကိုကောက်ထံပြီးရွာထဲကိုပြန်ခဲ့တယ်။မိမိတို့တပ်စခန်းရောက်တော့အင်္ဂလိပ်ထံမှရရှိလာတဲ့မြေပုံနှစ်ပိုင်းကိုအထက်ရရှိထုံအပ်တယ်။အထက်ရရှိမှာမြေပုံနှစ်ပိုင်းကြီးပြီးမိမိတို့ဗိုလ်ချုပ်ထံကိုဆက်သွယ်ရေးစဖြစ်တင်ပို့တယ်။ဂျပန်စစ်ဗိုလ်ချုပ်မှာမော်တော်ကားဆိုင်ကယ်တွေနဲ့ရောက်ရှိလာပြီးမြေပုံတွေကိုဆက်ဆက်ကြည့်ပြီးသိမ်းယူတယ်။ဂျပန်တပ်စခန်းလည်းရွာထဲကနေပြီးတော်အုပ်ရဲ့ဆက်ကိုပြန်ရွှေ့ခိုင်းပြီးပြန်သွားတယ်။ဂျပန်တွေတနေကုန်တနေကန်တပ်စခတ်သေးစောက်တယ်။မိုးချုံမောင်တော့တက်လုံးတွေဝါးတွေနဲ့လုံကြုံတော့တပ်စခတ်ကြီးဖြစ်သွားတယ်။ကလည်းမှာအထွက်လန်းကိုမတွေ့ပဲတော်ထဲမှာရကြရှိတာနဲ့မြားဆိတ်ချောက်ချာဖောက်ပြန်လာတယ်။အယူတယောက်ပမာပြေးလိုက်ပုံလိုက်လုံးနေမိတယ်။စွဲကြိုများစွဲထားလို့အယူတထဲပုံပေါက်နေတယ်။မြောက်တွေကိုခဲနဲ့ကောက်ပစ်တယ်။မြောက်တွေကတစ်တီငပြောတိများနဲ့ပြန်ပေါက်တော့ကောက်ယူစားတော့တယ်။မြောက်တွေကတပင်ထမဆင်းသောအခါရေကန်တဲကိုဆင်းပြေးတယ်။မြောက်တွေကိုခဲလုံးများတုတ်ချောင်များနဲ့ပစ်တော့မြောက်တွေကထွက်ပြေးကြတယ်။ကံပေါ့တက်လိုက်သောအခါဝဖြူဆင်ကျင်နဲ့သူတော်စင်ဖူးအိုဘွားကနန်တွေ့ရတယ်။ဂါလင်ရသူ့ကိုဆဲဆုတ်သည်ဟုထင်မှတ်လို့တုတ်တချောင်ကိုကောက်ယူပြီးပြေးရိုက်ဖို့ကြိုးစားတယ်။သူတော်စင်ပုဂ္ဂိုလ်မှာတောနဲ့ထဲကိုလှမ်းဝင်သွားတယ်။ဂါလင်အနောက်ကပြေးလိုက်ပြီးရိုက်နှက်ဖို့ကြိုးစားတယ်။ဒါပေမဲ့အခက်ခါချော်လဲတယ်။ဂါလင်လည်းစိတ်မချေပဲဒုံနဲ့လှမ်းပစ်တယ်။ဒေါ်ဝါလေထဲမှာပြန်ဝဲပြီးဂါလင်ရဲ့ခေါင်းပေါ်ပြန်ကြတယ်။နေရာမှာပဲသူသတိလင်းမိမျောသွားတယ်။ဂျပန်စစ်ရရှိမှအထက်ရရှိများထံကိုမြေပုံနှစ်စားပို့ပြီးကူညီတောင်းတယ်။အထက်ရရှိတွေရဲ့ကြိုးပမ်းမှုကြောင့်ညီပုံရဲ့ညွန်တွေကိုဖောက်ထုတ်ရရှိတယ်။တောနဲ့ထဲမှာအရေးကြီးတဲ့ရာဝတ္ထုတစ်ခုသွားရလမ်းကြောင်းဖြစ်ကြောင်းပြန်ကြားတယ်။ဆက်လက်စုံစမ်းပေးမယ့်အကြောင်းလည်းပါတယ်။ဆေးရရှိမှာစိတ်မချေတော့တောစမစတက်ကိုတောထဲသို့တက်နိုင်သမျှတိုးဝင်ချစေတယ်။ဂျပန်တပ်သားတွေလက်နက်ပြေးစုံနဲ့ယူမတဲ့ဝင်နေတောထဲမှာကြားတကောင်တွေလို့တနက်နဲ့အတင်းလိုက်ပစ်တယ်ပြေးလွှာရင်ချော်လဲသူကလဲတယ်ကြားလဲလူတွေများလို့လှင်မြန်စွာချောင်းတိန်သွားတယ်ကြားနဲ့တွဲဆုံခဲ့တဲ့ဂျပန်တွေတော့ဆုပ်ရောက်တော့စင်အုပ်နဲ့ထမှန်ရင်ဆိုင်ရတယ်သူတို့စင်အုပ်ကထိုးလိုက်တယ်ဂျပန်တွေကနောက်မဆုတ်ဘူးတနက်နဲ့တန်းစီပြစ်တယ်အချက်ဆောင်ကစင်နှကောင်ဖင်ထိုင်ကျသွားတယ်အနောက်ကစင်တွေချောင်းတိန်ပြီးဂျပန်တွေကိုနှင်းသက်တယ်တယောက်သာအလင်းအမြန်ပြေးနိုင်လို့လွတ်တယ်။မော်ပန်းစွာပြန်ရောက်လာသူရဲ့တရင်ပုံမှုကြောင့်တာဝန်ခံရရှိတွေထပ်သက်ဆိုင်ရာကိုအစီရင်ခံတင်ပြတယ်။အထက်ရရှိမှဆက်သွယ်ရေးဆက်နဲ့သူကိုယ်တိုင်မနှက်ပြန်လာမယ်ဖြစ်ကြောင်းပြန်လည်ဖြေကြားတယ်။တာဝန်ခံရရှိမှမော်ပန်းလာသူကိုအပေးစကားပြောကြားပြီး
ကျဆူယူရပေးတယ်။ဒါပေမဲ့ကြောက်စိတ်လွတ်နေလို့သိဆုံးသွားရရှာတယ်။တကောင်ရန်လာရောက်တဲ့မှာမမဲတရံတွေတက်စီယိုနာကလကြောင်ကင်းသမားတိလိုက်တယ်။မီးကြီးကိုကောင်းကင်သို့ပြစ်ဖောက်လို့မီးရောင်ကိုကင်းသမားတွေသိရှိတယ်။ကင်းသမားအားလုံးတနက်တွေနဲ့ဝိုင်းပစ်တယ်။ထိသွားတဲ့စင်တွေထွက်မပြေးတက်ဆက်ခုံဦးကင်းနဲ့အတင်းထိုးကော်ဖြစ်စီတယ်။တွေ့သမျှအတင်းလိုက်နေတဲ့အဆွေနဲ့ထိုးထုတ်တယ်။ကြောက်ဝမကြံညံ့ညက်ကြအောင်နေနေ။စင်တွေရအတန်ကြာရကိုလိုက်ပြီးနေနေ။ပြေးသူလည်းမလွတ်ပြစ်သူလည်းမလွတ်ပဲ။ဆက်သွဲ့ရေးဆက်တွေလက်နှက်တွေအလုံးပျက်စီးကုန်နေ။ဖြစ်စီစရာတွေမရှိတော့မှဆင်းအုပ်ဟာညာတန်ပေးပြီးတောနဲ့ထဲဝင်သွားတယ်။မိုးလင်းတော့အထက်ရရှိရာမော်တော်ကားတစ်စီးဆိုင်ကယ်နှစ်စီးနဲ့ထွက်လာတယ်။ထက်ရရှိမှာတူလာနေပြီဖြစ်ကြောင်းဆက်သွဲ့ရေးစနဲ့သတင်းပိုးဆက်သွဲ့တယ်မရဘူးအထက်ရရှိတွေးမရဘူးညနာကြီးလဲနေရဲနေပြီမော်တော်ကားနဲ့ဆိုင်ကယ်နဲ့စီးကိုအမြန်မောင်းဖို့သာမိတ်ပေးလိုက်တယ်တောဆက်စခုံးမြင်တွေ့တော့ကျိမွားပြက်စီနေပုံတွေ့ရတယ်ကင်းစင်တွေစီးရိုးတွေလည်းဘာမှမရှိတော့ဘူးကားပေါ်ကဆင်းပြီးအနီးကလေးလာတော့မြင်ရဆရာမရှိတဲ့မြင်ကွင်းရအထက်ရရှိသဘောပေါက်လိုက်တယ်။ရိုးမားရဲ့တရားတဲ့မနက်ခင်တခုမှသူတော်စင်ပုဂ္ဂိုလ်ဟာကာလင်ကိုကယ်ဆယ်ဖို့ကြိုးစားနေသောနေ့ဖြင့်ဆင်းမြေဆေးဥတွေကိုချက်ဖွေဆုဆောင်နေ။ကြောက်ကူထဲမှာကြိုချက်ပြီးအေးသောအခါသတိလေးမမျှပြီးနေတဲ့ကာလင်ရဲ့ပစက်ကိုဖြဲပြီးလောင်းထည့်လိုက်တယ်။ကာလင်တတိယတော့သူတော်စင်ကိုတွေ့တယ်။နှခမ်းမပေးချန်နေတဲ့ရတွေကိုလက်နဲ့တုပ်ပြီးကြည့်လိုက်တော့ဆေးမြစ်ဆေးဦးနှံတွေရလိုက်တဲ့အတွက်သဘောပေါက်မိတယ်။ဆက်ရလည်းအနေငယ်တည်ငြိမ်လာပြီးမြစ်တာရဲ့သဘောကြောင့်သူတော်စင်ကိုရှိုသေးဝတ်တော်စွာကြည့်လိုက်တယ်။သူတော်စင်မှလက်ညှိုးထိုးပြတော့ငပြောသည်တင်မော်သည်မြောက်တွေ့ရတော့အငမ်းမရစားသုံးပြီးနေရာမှာတင်အိပ်ပျော်သွားတယ်။သူတော်စင်မှကာလင်ကိုကြည့်ပြီးခယူနာသက်စွာနဲ့မြစ်တာပို့လို့ကြောက်ကူတရားထွက်သွားတယ်။ကာလင်နိုးထလာတော့သူတော်စင်ကိုမတွေ့ရဘူးကူပြင်းထွက်ပြီးရှာတယ်လမ်းမှာတွေ့ရတော့ပိနေပင်ပေါ်တက်ပြီးမှဲ့တဲ့သီကိုကူပြီးတော့ပြန်စင်းတယ်ပိနေသီကိုလက်မဆွဲပြီးသူတော်စင်ကိုလိုက်ရှာတယ်သူတော်စင်ကိုတွေ့တော့အနီးနားမမွေတွေကြောင့်လှမ်းနေတဲ့ချီလန်းတွေရက်သွားတယ်သူတော်စင်ကမြတ်တာပွားများနေရမှမျက်စိဖွင့်ကြည့်ပြီးကာလင်ကိုလှမ်းခေါ်တယ်လာအကွက်လူလေးမင်းကိုရမမှုပါဘူးသူသိတဲ့ဘာသာစကားနဲ့ပြောဆိုလိုက်တော့ကြောင့်ကာလင်မအံ့ဩတုန်လှုပ်ဝမ်းသာမိတယ်ဝတ်တော်လက်အုပ်ချပြီးချစ်ကိုတယ်ကာလင်မမဲချင်စိတ်ဖြစ်ပေါ်လာလွန်းလို့မရေတရေမေးလိုက်တယ်သူတို့ကဘာလာလောက်တာလဲဟင်အဘအင်းငိမ့်နေမြတ်တရားတော်ကိုခံယူနေတာပေါ့လောဘဒေါသမောဟကင်းလာတာပေါ့လူချင်းတမန်မှုရန်လိုမှုမရှိတော့ဘူးပေါ့ကာလင်သဘောပေါက်လိုက်တယ်လို့ရှိတော့လဲစိတ်ထဲမှာတင်းငိမ့်အေးချမ်းလာတာတော့သိရတယ်ကာလင်ကပိနေသီးကိုခွဲပြီးအမွှာများကိုဖျက်ရွက်ကြီးတန်တန်နဲ့ထည့်ပြီးတော့သူတော်စင်ကိုစကတ်တယ်သူတော်စင်မှတမွှာနှမွှာယူစားပြီးကြံတာတော့ကာလင်ကိုစားစေတယ်ပိုတာတော့တပင့်ကွာကြမှာထားပြီးကျင်းငှက်တွေကိုစားစေတယ်ကလင်မာထိုနေမှာစားပြီးသူတော်စင်နဲ့နေတယ်။ကြည်ကောင်းစေဖို့တရွက်ကြီးများကိုຫນွယ်ကျိုးနဲ့တွေ့တန်းပြီးတော့ဝတ်စင်နေ။အတာရှိနေသေးတော့လက်ဘေးမှာဆွဲထားတဲ့ချွေဆွဲကျိုးများကိုမဖြုတ်မိသေးဘူး။အဲ့ဒီကြောင့်သူတော်စင်ကသိတော့လည်းမပြောခေါင်းပဲညိတ်တယ်။နှစ်နှစ်ခန့်ကြာတော့ဂျပန်စစ်ဌာနချုပ်မှထောက်လှမ်းရေးသတင်းဝင်လာတယ်။စစ်ကာလတွင်အင်္ဂလိပ်စစ်တပ်မှအရာရှိ၄ယောက်တပ်သား၄ယောက်ယတနာတက်တာနှလုံးနဲ့ပျောက်ဆုံးသွားကြအခုထက်ထိအင်္ဂလိပ်စစ်တပ်ကိုလည်းမရောက်အင်္ဂလန်ပြည်ကိုလည်းရောက်မလာသေးကြောင်းပဲဂျပန်စစ်ရာရှိမှအလွန်ပျော်သွားတယ်စင်တွေကိုကလက်စားချေဖို့ယတနာတွေကိုဝင်ရောက်ချဝေဖို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့စစ်မျက်နှာတီးတီးကိုဆစ်လွတ်ထားတဲ့မိမိရဲ့တက်တာတွေကိုပြတ်မခေါ်နိုင်သေးဘူးရှက်များစွာကြတော့ဂျပန်ပြည်ကစစ်ကူတပ်တွေရောက်လာတဲ့အတွက်စစ်ရရှိလူအင်စင်သားပြေးဝသွားတယ်။မိုးရတီကိုတော့မချောင်ပဲရိုးမတဲ့ကိုအကူတက်နေတူတူဝ
ဝင်ရောက်လာတယ်။ယတနာတွေဆင်တွေကိုမတွေ့ရသေးတော့လေမိမိရဲ့တက်တာတဝက်ခံမှာငှက်ဖြာမိလို့သေဆုံးကုန်ကြပြီ။သမော်သည်များခူးနေတဲ့ကာလင်ကိုဂျပန်တပ်တွေကတွေ့သွားတယ်။ဟေးရက်စကားတန်နဲ့တူတူတနတ်တန်တွေပေါ်လာတယ်။ဂျပန်တပ်သားများတွေ့လို့မလွတ်မှန်ကာလင်သိတယ်။ဒါကြောင့်မို့ချိုရင်းကိုမျက်စိမိတ်ခုန်ချတယ်။ဥကောင်းပိုင်းကိုသက်ကိုင်းနဲ့ရိုက်မိတယ်။ဂျပန်တပ်သားတွေကကာလင်ခုံချသွားတဲ့နေရာမှာအောက်ငုတ်ကြည့်တော့နတ်လွန်ပြီးမမဲမမောင်ကိုပဲတွေ့ရတယ်။ရင်ခနေတဲ့သက်ကိုင်းမှာပြတ်တင့်နေတဲ့ဆော်ဂျိုနှကုံတွေ့လို့အယဝန်သာဖြုတ်ယူတယ်။တမင်တကောင်ဖြက်ပြေတော့တွေ့လို့တနတ်နဲ့ဖြစ်တယ်။ဒါပေမဲ့မထိပ်ဘူး။မနက်စောစောမှာအထူးတမတ်ရရှိတယောက်ဥဆောင်ပြီးကာလင်ခုံချသွားတဲ့ချိုထိတ်ကိုရောက်လာတယ်။တပိတ်နှစ်ပင်နဲ့ကျုံနှချောင်းကိုချီးပြီးတက်တာနှစ်ယောက်ခြေကံပြီးတော့ဆင်းသွားစေတယ်။ချိုကြီးမှာညစ်မှလွန်တော့ကြောင့်ကျိုးဟာမြေပေါ်ကိုမချောက်ပဲလူတရက်များလွတ်နေလို့ခုံချတယ်။လူလက်ထပြီးတနတ်ကိုအသိဉာဏ်ပြီးတော့ဟိုဒီကြည့်တယ်။အတန်ကြားရောက်ကိုလှည့်ကြည့်တော့သူတို့နောက်ကျသွားပြီးကြီးမားချစ်လျားတဲ့မွေတကောင်မှနှစ်ယောက်စလုံးကိုအလင်းအမြန်ရစ်ပတ်ခြင်းခံလိုက်ရတယ်။တနတ်ဖောက်ခြင်းလည်းမလုံနိုင်ဘူးဖြစ်သွားတယ်။မွေကြီးရရစ်ပတ်ထားတဲ့ခန္ဓာကိုယ်ဆွဲဆန့်နေ။မွေကြီးရတယောက်ကိုစတဲ့မျိုးတော့တခြားမွေတစ်ကောင်ထွက်လာတယ်။ကြံတယောက်ကိုဖြည်းဖြည်းချင်းမျိုးတယ်။အဝါကျိုးလှုပ်ပြီးအချက်မပေးလို့အပေါ်အလူတွေသို့လောသို့လောတွေးကုန်တယ်။ခြေလျားတဲ့ကျိုးကချိုကြီးရဲ့မြစ်ပေါ်ကိုမထိချင်လားမသိဘူး။အချိန်ကြာတော့နတ်နတ်ကိုစီနဲ့နောက်ထပ်နှစ်ယောက်ကိုထပ်ပြီးတော့ဆင်းစေတယ်။မြေပြင်ကိုမမိမကန်းဖြစ်နေလို့ခုံမချရဲဘူးကြိုတန်လန်နဲ့လှက်ပတ်ခဲခတ်တယ်တိတ်ဆိတ်လုံလို့ကြောက်တလို့စိတ်အားငယ်တလို့ဖြစ်နေရမှတပိတ်မဲမဲအုတ်ထဲကိုဥတီဝင်သွားတဲ့စွတ်ကြောင်ရကြီးတွေ့ရတော့မတိုင်မရပဲပြန်တူဆွဲတင်ဖို့ချက်ပေးလိုက်တယ်ပေါ်အားလူတွေဆွဲတင်လို့ရောက်သွားတော့တက်တာနှစ်ယောက်မှဇောကျွေးများပြန်နေပြီဘလို့ဖြစ်တာလဲဘာမြင်ခဲ့တာလဲပြောစမ်းကျိုးအားချေပေမဲ့မြေပြင်ကိုမထိပ်ဘူးဟိုလူတွေကိုကြိုတန်းလန်းနဲ့ခြားကြည့်တာမတွေ့ဘူးသူတို့နှစ်ယောက်ခုံချလိုက်တာဖြစ်မဲ့အောက်ရောက်တော့အကောင်တကောင်ကောင်ဆွဲသွားတာဖြစ်မဲ့စွတ်ကြောင်လွန်ကြီးရကြီးကြီးပဲသူတို့ရဲ့ဖြစ်ကိုအထက်ရရှိရသဘောမကျဖြစ်နေတယ်ကျိုးကဘလောက်လို့နေတာလဲဂျပန်ဆက်ရရှိမှကျိုးဆက်ပေလောက်ကိုထပ်ဆက်စေဖို့ပြီးတော့တခြားနှစ်ယောက်ကိုစင်းစေတယ်ပြန်တက်လာတဲ့နှစ်ယောက်ကိုအားလုံးမှသူရဲ့ဘုံကြောင့်သူတွေဟုဝိုင်းကြည့်တယ်။နှစ်ယောက်စလုံးခေါင်းငုံနေရရှာတယ်။မြေပြင်နဲ့ချက်တော့ထိမိတော့ခါခြုံရွယ်တွေထဲကချောကနန်းသိမ့်ကြရတယ်။မတင်ကစိတ်နဲ့တနတ်မောင်တင်းပြီးထိုးချိန်တော့ကောင်းကင်ကိုလင်းတို့များပြန်တက်သွားတော့သာတွေ့ရတယ်။အချင်းချင်းတုံ့လှုပ်စွာပြောကြတယ်။ဒါတော့၆တာမြန်လားမဟုတ်ပါဘူးကွာထိုစင်မှာရုတ်တရက်မွေတကောင်ရစ်ပတ်တုံနှောင်ချင်းကိုခံရပြီးမယုံနိုင်ပဲလဲကျသိဆုံးကုန်နေအပေါ်အလူတွေစိတ်ညစ်သွားတယ်ဒုတိယသုံးပြန်တက်လာတော့ရဲဘော်နှစ်ယောက်ကိုလေးစားစွာကြည့်ကြပြန်နေတွေ့လားငါတို့ရဲ့ဆုံးဖြတ်ချက်မှန်နေကုနာဆက်လိုက်တဲ့ကြိုးကမြေကြီးကိုထိလောက်ပါတယ်နော်တေးကြပါတယ်ဆရာဒါဆိုငါကိုယ်တိုင်ဆင်းမယ်ဆရာပြန်တက်မလာရင်ကျွန်တော်တို့ကဘလို့ဆုံးဖြတ်ရမှာလဲဆရာအထုတက်ရရှိတွေ့ဝေသွားတယ်ပြန်တက်လာလို့အချက်ပေးလို့စောင့်နေကြတယ်မောင်သာသွားတဲ့ထူရှားမလာဘူးယိုမထရားငှက်တွေအိတ်တန်တက်ကြပြီပြန်တက်လာကောင်းပါရဲ့ဟုယူဆပြီးကျုံနှချောင်းကိုဒီတိုင်းထားခဲ့တယ်စိတ်ထဲမှာမတင်မကြနဲ့တက်စခုံပြန်လာတယ်သူတို့စင်မှာဂါလန်ပြန်မရောက်သေးလို့မြစ်တာပိုအမျှတန်ဝေနေတယ်ယတနာကိုလိုက်ရှာနေတဲ့တပ်ဖွဲ့ငယ်မှာလမ်းလျှောက်နေတဲ့သူတို့စင်ကိုတွေ့သွားတယ်အနည်းကိုတွားရောက်မေးမြန်းတယ်ပုဂ္ဂိုလ်ကြီးဒီတော့ထဲမှာယတနာကူရှိလားသူတို့စင်မပြေဘူးအဝေးဥသာထွက်သွားတယ်စိတ်မချေပဲတနက်နဲ့ထိုးချိန်နေရက်မရရင်ပြစ်
သူတော်စင်မအေးဆက်ဆက်ဆက်ချောက်တယ်တနတ်တွေကကြည်စံမထွက်ဘူးအားလုံးအံ့ဩတယ်တနတ်တွေကိုကြည့်နေရမှတတိရပြီးသူတော်စင်ကိုကြည်တော်မတွေ့ရတော့ဘူးအပြေးအလွှားရှာတယ်အဲ့ဒီချိန်မှာကြားတကောင်ခေါအုပ်ကြီးကိုခံရတယ်ဂျပန်တပ်သားတယောက်ရဲ့ဂုတ်ပိုခဲပြီးရင်လျင်မြန်စွာခုန်ထွက်သွားတယ်ချေနာကူလိုက်ချနေတဲ့တခြားတပွဲငယ်တွေလည်းမတက်တာဘူးတော်ကြီးမျက်မဲထဲမှာမိုးသက်လေပြင်းမိနေတယ်အပြန်လန်းကိုမတွေ့ရတော့ဘူးရက်များကြတော့အစာရေစာပြက်ပြီးယောဂဝင်နေတယောက်ပြီးတယောက်သေဆုံးနေကျန်လူတွေလည်းငှက်ပြထန်ချောက်သေသူအသေးလေးပတ်ထောက်ဒူရွတ်တိုက်သွားနေရသူအသွားရရှာတယ်မိုးကလည်းရက်ပေါင်းများစွာရွာတယ်အသားစားတရဝများကလည်းဝိုင်းလာပြီးတနပ်ဖောက်လို၆လန်းနေလို့ရတော့လေရေရှည်မှမလွယ်ချောင်းသိလာတယ်အခြားအဖွဲ့၅ယောက်ကတော့ကံကောင်းထောက်မစွာမိုးခုဘူ၆ဖွဲ့ရင်ယတနာကူကြီးကိုတွေ့သွားတယ်အထဲဝင်ပြီးတော့မိုးခုကြားတယ်အတန်တွေချောင်းမိထိုးကြီးတော့အစိတ်ပြင်းတဲ့မွေမြောက်တွေ့တယ်ထိုထဲမှာမျက်လုံးညကြီးများနဲ့မွေကြီးများကိုတွေ့ရပြီးတတကြီးတွေကပါဝါတတတွေ့ရတယ်အံ့ဩထိတ်လန့်စိတ်နဲ့ကုထဲကပြေးထွက်တယ်နောက်ဆုံးမှလူတယောက်ကိုအစိတ်ပြင်းတဲ့မွေတကောင်ကလှမ်းပေါက်တယ်ကြံလေးရောက်တလှဲစီထမ်းပြီးတတက်စခုံပြေးကြတယ်ထမ်းလာတဲ့လူကိုအကူတက်ရရှိရဲ့ရှေ့ကိုချပေးတော့စကားအနေငယ်သာပြောနိုင်ပြီးအသက်ထွက်သွားတယ်အဖက်ရရှိပါထွက်ကြည့်လို့မြင်သွားတော့မွေကြီးတွေမွေကြီးတွေကြောက်တယ်ကြောက်တယ်မတော်မတော်ကြနဲ့ဘလို့ဖြစ်ကြတာလဲကွာဒါကြောက်ကူကြီးထဲမှာမိုးခွေရေမွေကြိုက်လို့ဘာကွာကြောက်ကူဟက်လားအထက်ရရှိရဲ့မျက်နှာဝမ်းတာလုံလို့အယောင်လက်သွားတယ်ခမားတော့ဝမ်းတာပေါ့ကြောက်ရဲ့စစ်သေးတွေကစစ်မတိုက်ရပဲသေကုန်ပြီးခမည်းလို့လူမျိုးကိုဘသူကအရာရှိခန့်လိုက်တာလဲအခုတမအရာရှိမှအထက်အရာရှိကိုမခံမရနိုင်ဖြစ်ပြီးသေရှင်သေးလို့ယူဆပြီးတော့ပြောတယ်အထက်အရာရှိမှအလင်အမြင်တနတ်ကိုထုတ်ပြီးတော့ထိုးချိန်တယ်တခြားတပ်သားတွေကလည်းမြင်တယ်အထက်အရာရှိကိုတနတ်နဲ့ဝိုင်းပြီးတော့ချိန်လိုက်တယ်အထက်အရာရှိမှအခြေအနေကိုသဘောပေါက်ပြီးလေပြင်းနဲ့ပြောချတယ်ခေတ္တနာတွေဟာနန်းတော်တွေရပါအင်္ဂလိပ်တွေရထားတော့တန်ဖိုးရှိပါတယ်နိုင်ငံတစ်ခုနဲ့နှစ်ခုလောက်တော့ဝယ်လို့ရတယ်အခုတွေ့မှတော့စိတ်ချစ်ချစ်ထားပါမနဲ့ကြရင်ကြောက်ကိုတိုင်းလိုက်ခဲ့မယ်ကောင်းပြီတယောက်နဲ့တယောက်အပြန်အလှန်လေးပြူရင်းနှုတ်ဆက်ထွက်သွားတယ်မနဲ့ရောက်တော့တက်ထဲမှာမသေးပဲကြံခဲ့သူအားလုံးယတနာကိုထွက်ခဲ့တယ်ဒါပေမဲ့ကိုကြီးထဲကိုရောက်ခဲ့တဲ့လူလေးယောက်မှမမိပုံချင်းမတူညီလို့တတော်နဲ့မရောက်ဘူးလမ်းမနေတယ်ဒီဘက်လေးကငါဒီမျက်ရည်တွေကိုမှတ်ထားတယ်မျက်ရည်တွေကနေရာတိုင်းမှာရှိတာပဲတည်တည်ချာချာမမှတ်မိမှတော့ချစ်ဆက်လျှောက်မယ်အချစ်ကိုသွားနေရင်မှရေကန်ကြီးကိုတွေးလိုက်တယ်ရေကန်တစ်ဖက်မှာလမ်းလျှောက်နေတဲ့သူတော်စင်ကိုဖြူစင်စွာတွေ့ရတယ်အကူတက်ရရှိမှအံ့ဩလုံလုံငေးမောစွာကြည့်နေမိတယ်။အထက်ရရှိကတနတ်နဲ့ထိုးချိန်လို့အဟိအမိတ်ပေးတယ်။ဟဲလူဒီဘောက်ခဏလောက်လာခဲ့စမ်း။အကူတမရရှိကအထက်ရရှိကိုယွန်ချစွာငဲကြည့်တယ်။အထက်ရရှိရဲ့မျက်နှာမှာအံ့ဩရှိတွေ့ကိုတွေ့ရတော့မှရေကန်ကြီးဘောက်ပြန်လှည့်ကြည့်မိတယ်။အကူတမရရှိဟာရေကန်ထက်မှလမ်းလျှောက်ပြီးသူတို့ထံလာနေတဲ့သူတော်စင်ကြီးကိုတွေ့ရတော့ပါးစပ်မအတန်ထွက်သွားတယ်။အထက်ရရှိမှလွဲရင်အားလုံးထမ်းရကျသွားတယ်။အပပါသူတော်စင်ပဲ။သူတော်စင်ရရေပြင်ထမတစ်စင်ကုန်းပြေပုံဆက်လန်လာပြီးအထက်ရရှိထုံတတဲချောက်သွားတယ်။လူကလေးဘာပြောစရာရှိလို့လဲကွ။ဒီတော့ထဲမှာယတနာကြောက်ကူရှိလား။ရှင်ကျုပ်တို့လိုက်ပြပေးသူတော်စင်ကြီးကခိတန်းညင်သက်ပြီးမျက်လုံးမှိတ်ထားတယ်ဂျပန်တပ်သားတွေကသူတော်စင်ကြီးကိုငေးကြည့်နေသရဝါတွေများစွာသိကြရမယ့်အရေးဖြစ်လို့လိုက်မပြနိုင်ပါဘူးကွယ်
သူတော်စင်းထမားဒီလိုပြောပြီးလာလန်းတိုင်းထွက်ခွာသွားတော့တယ်။အထက်ရရှိမှဒေါသထွက်သွားတယ်။တနက်ကြည့်စံရှေ့မထွက်ပဲအနောက်ကထွက်ပြီးအထက်ရရှိရဲ့နရွက်ကိုပုတ်ထိပ်သွားတယ်။တက်တာတွေမှာအံ့ဩပြီးရင်အံ့ဩကုန်ကြတယ်။နရွက်ကသွေးတွေကျလာတော့လေအထက်ရရှိရာဂယုမဆိုင်ဘူး။တက်တာတယောက်ကိုပတ်တီစီခိုင်းပြီးတယောက်ကိုတပင်ပေါ်ကိုတက်ခိုင်းလို့ယတနာကူကြီးကိုအမြင်ကားချဖွေခိုင်းတယ်။တပင်ပေါ်ကလူဟိုးအဝေးမှာတွေ့သွားတဲ့ကူကြီးရဲ့ပပက်လေစင်တွေကိုလည်းသိကွေးစွာတွေ့ရတယ်။တပင်ပေါ်ကလူပြန်ဆင်းလာတယ်။အောက်ရောက်တော့အထက်ရရှိကိုတင်းပို့တယ်။ရောက်ဘက်ဆူဆူမှာတွေ့ပါတယ်။စင်ကောင်းရည်တရားလောက်ကဒီဘက်ကိုကြည့်နေပါတဲ့ရရှိ။ကိစ္စမရှိပါဘူး။အဲ့ဒီလိုသွားမယ်လက်နှက်တွေကိုအသင်ပြင်ထားကြောက်အထဲကိုရအောင်ဝင်မယ်မင်းတို့ကစင်တွေထွက်ပြေးအောင်ပြစ်ပေးစကားအစုံညောက်ဆူဆူကိုစတင်လှမ်းနေအကူတက်ကရရှိလဲမလိုက်ရှင်ပဲထက်ချက်မကွာလိုက်ပါသွားရပြန်တယ်အထက်ရရှိကတက်ကြွစွာဆက်ပြောတယ်ယတနာတွေကိုဂျပန်ပြည်ကိုပို့နိုင်ရင်ဧကရေကကျုပ်တို့အထင်ကြီးလေးစားမှသိကြတယ်ပြီးတော့တက်တာတွေကြဆုံကုန်တော့လဲအဖြစ်တင်မှာမဟုတ်ဘူးဟေးယတနာတက်တာကိုတွေ့ခဲ့တဲ့ရဲပေါ်ဒီကိုခဏလာအောင်ယတနာတက်တာဘလောက်ကြီးလဲတက်တာနှလုံးမှာတတော်ကြီးလောက်ပါတယ်မွေကြီးတွေကတော့တက်တာကြီးထက်ပိုကြီးပါတယ်တော်ပြီတော်ပြီအဲ့လောက်ဆိုရပြီတခြားရဲပေါ်တွေကြောက်မှဆိုလို့တားတယ်စင်မြောက်တွေ့ရသောနေရာရောက်တော့စင်တွေကစူးဆိုင်စွာပြန်ကြည့်နေကြောင်းတွေ့ရပြန်တယ်အထက်ရရှိမှစက်သိမ်းများထသွားတော့လဲဟန်ကိုဖို့လို့လှုပ်ပြီးအမိတ်ပေးတယ်ကျုံနဲ့ဒီရဲဘော်ကူထဲဝင်မဲ့ကျန်လူတွေကစင်တွေကိုပြစ်လိုက်လာရင်ကွက်ပတ်ပြေးစင်တွေမျက်ချီပြတ်သွားရင်ဒီနေရာကိုပြန်လာကြစကားမဆုံးဘူးခေါင်းဆောင်စင်ကြီးရအချက်ပေးလို့စင်တွေအုပ်စုလိုက်ပြေးတက်တယ်တီမတီတနက်နဲ့ပြစ်ပြီးအမြန်လှည့်ပြေးကြရတယ်။အထက်ရရှိနေရဲဘော်တို့မှလေတင်ဘက်ကိုပြေးပြီးအပင်ကြီးများနဲ့ကွယ်ကာပုန်းနေတယ်။စင်အုံနဲ့ရဲဘော်တွေတောနဲ့တဲရောက်သွားကြမှအထက်ရရှိမှရဲဘော်တယောက်နဲ့ပုန်းကွက်ရမှထွက်တယ်။ခုပောက်ဝမှပဲ့ရက်နေတဲ့စင်ပြောင်သုံးကောင်တွေ့လိုက်တော့စိတ်ပြတ်သွားတယ်။အထက်ရရှိမှအမိတ်မပေးနိုင်ခင်ရဲဘော်ကထိုးဖြစ်တယ်နှစ်ကောင်ထိတယ်တစ်ကောင်ကတော့လွဲချော်တယ်ထိသွားတဲ့နှစ်ကောင်မှပြေးလာတယ်တယောက်စီခွဲပြေးကြတယ်စင်တွေရခွဲလိုက်တယ်အထက်ရရှိရပြေးလွှားရင်မလွတ်မှန်သေးတော့တနှုတ်နောက်ပြန်ထွန်းပြီးဒလက်ဆက်ဆွဲရင်ပြေးတယ်စင်ပြောင်ကြီးကိုထိပြီးချီလန်းများတွန့်သွားမှန်သေးလို့ညနေချင်းဆိုင်ပြီးတော့ဆက်ပြစ်တယ်စင်ပြောင်ကြီးလည်းတနှက်တန့်ရတွေကြောင့်ဖင်ထိုင်လဲကြတယ်ကြကူရှိမှကြံရည်တဲ့စင်ကြီးရအတန်ကြာရစီကိုဒုံဆိုင်ပြေးတယ်အထက်ရရှိသဘောပေါက်သွားတယ်ကြီးမားတဲ့ကျွန်းပင်ကြီးစီကိုပြေးပုံတယ်စင်ပြောင်ကြီးရရန်သူကိုအနမ်းခံလို့ချဖွေတယ်အထက်ရရှိကတနေရာထဲမှမနေရဘူးအခွင့်ရရရင်တခြားနေရာကိုပြောင်းပုံတယ်ဒီလိုနဲ့ဝေးရောက်ပြေးတယ်အဝေးကြီးကိုရောက်တော့မှယတနာကူကြီးထံကိုအနောက်ဘက်ပြန်ပတ်တယ်အနောက်ဘက်မှာကူကြီးကိုမတွေ့ရလို့ကူကြီးကိုကြောက်ကပ်ပြီးတစ်ဖြည်းဖြည်းချစ်ပုတ်ရွှေ့တယ်။စင်များဝင်သွားတဲ့တောအုပ်ထဲကိုကြည့်ပြီးဘာမှထူးခြားခြားမရှိတော့တွေ့တော့ကူပေါက်ထဲကိုလှည့်မြန်စွာပြေးဝင်တယ်။အထက်ရောက်တော့အစိတ်ပြင်းတဲ့မွေမြောက်တွေ့ရတော့လည်းဂယုမဆိုင်ဘူး။အာကောင်တဲ့တက်မီကိုထိုးဖွင့်ပြီးချီလန်းမြောက်လှုပ်ရှားတယ်။မွေများအနောက်တွန့်သွားတော့စစ်ဖနက်နဲ့ဘောင်မီကိုအာကိုပြီးအထက်ကိုတက်နိုင်သမျှတိုးဝင်လို့သမီးနဲ့ထိုးကြည့်တယ်ကြီးမားတဲ့မွေကြီးလေးကောင်တွေ့ရတယ်နှစ်ကောင်ကတက်တာအနီးမှာရှိပြီးကြံနှစ်ကောင်ကတက်တာပေါ်မှာရှိတယ်သူ့ကိုစူးစိုက်စွာကြည့်နေကြောင်တွေ့ရတယ်တက်တာရဲ့နှလုံးမှာပွင့်နေတော့လဲမွေကြီးရဲ့ကိုယ်လုံးတွေကြောင့်အထက်မှာပစ္စည်းတွေကိုအရေးရောင်တွေကိုမတွေ့ရဘူးတက်တာရဲ့ပေါ်မှာမွေကြီးရဲ့မျက်လုံးကိုတနက်နဲ့ပြစ်ဖောက်တယ်မွေကြီးမှအနောက်လန်ကျသွားပြီးကိုယ်လုံးတွေမှလည်းချောဆင်းသွားတယ်။ပြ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 ရောင်များထွက်လာပြီးကြောက်ကူရဲ့တွင်မှလင်းထိန်သွားတယ်။ပစ္စည်းများကိုမတွေ့ရသေးပေမဲ့တံပိုးကြီးမှာတဲ့ယတနာတွေဖြစ်မှန်သိသားတယ်။
အနေငယ်ချစ်တူပြီးကြည်မီတော့ယူဖိတ်ကွဲကြနေတဲ့ဖိုးတန်ချွေငွေရတနာပစ္စည်းတွေကိုတွေးလိုက်တယ်။မွေးတကောင်မှာအလင်းအမြန်ရောက်လာလို့ပါဇက်ဖြဲပြီးအုပ်မိုးလိုက်တဲ့အတွက်ကြောက်လန့်တကြားထွက်ပြေးတယ်။မွေးတွေကိုတက်နေပြီးပြေးပြီလို့မွေးတွေကပြန်လဲပေါက်တယ်။ဂူပဝါကိုရောက်တော့ညနေချိန်မှာမွေးစိုးမြောက်တွေ့တယ်။တကောင်ကပြုတ်ကျပြီးလက်ပင်းကိုပတ်လို့ညနှောက်ကိုက်တယ်။မျက်လုံးမှာမိတောက်သွားပြီးမဲသူဆက်ပြေးတယ်။ခုပြင်းကိုရောက်တော့လဲကျသွားတယ်။စူးစားပြီးထားကြည့်တယ်။ဝိုင်းကြည့်နေတဲ့စင်မြောက်တွေ့ရပြီးသူပြန်လဲကျတယ်။ကောင်းဆောင်စင်ကြီးမှာချက်ချီတောင်းနဲ့ပလက်လက်နေတဲ့အရာရှိရဲ့ခန္ဓာကိုရရဆက်ဆက်နင်းသက်တယ်။အားလုံးစင်တွေအဟစ်လို့နောက်ပြန်လှည့်သွားတယ်။စင်လိုက်လို့ပြေးကြတော့လူများမှာအသက်ချင်းလျက်ဆိုလို့အခုတက်မအရာရှိတယောက်ပဲကျန်နေ။အခုတက်အရာရှိယတနာကူကြီးကိုလည်းမပြင်းဖူဖြူစင်ကျင်တဲ့ပုဂ္ဂိုလ်ကြီးလမ်းလျှောက်ခဲ့တဲ့ရေကန်သာလှမ်းလာတယ်။ရေကန်ကြီးကိုရောက်တော့လမ်းလျှောက်လို့ရတဲ့ထင်တဲ့ရေပေါ်မှာလမ်းလျှောက်တယ်။ဆလှမ်းထက်ရချင်းမျက်စိလောက်မြုပ်သွားတယ်။ဖနက်အုတ်ထုံးနိုင်ရီတက်မီဓာတနက်စသည့်များကိုချွတ်ပြီးဟိုဘက်ကံကူတယ်။ဟိုဘက်ကံရောက်တော့သူတော်စင်ကြီးကိုချဖွေတော့သတိထားပြီးတော့နဲ့ထဲဝင်သွားတယ်။ဟိုကြီးတီကြီးနောက်ကြောင်ပြန်လှည့်ဖို့ဆုံးပြတ်လိုက်မိတယ်။အဲ့ဒီချိန်မှာလာအကွက်လူလေးအဖတီမှာလူကိုမတွေ့ရပဲအသုံးသာကြားရတယ်ရှင်ထဲမှာကြီးနူးအေးချမ်းသွားတယ်အတန်လာရဘက်ကိုမှန်းပြီးတော့ဆက်ချောက်သွားတယ်၆လာရင်ညောင်မြပြင့်ကြီးပေါ်မှာထိုင်နေတဲ့သူတော်စင်ကြီးကိုတွေ့ရတယ်အနည်းကိုလှမ်းသွားပြီးဝတ်သွားမိတယ်ရော့လူလေးခြေတောက်ပါရေတကောင်ထဲမှာရေကိုငှဲ့ပေးတယ်။ရေတစ်ခွက်ကုန်တော့ခေါင်းထဲမှာလင်းထိန်သွားတယ်။နောက်တစ်ခွက်ထပ်ပြီးတော့ငှဲ့တော့တယ်။ရေအားကုန်သင်းတဲ့အချိန်မှာမကုန်ပဲငှဲ့တိုင်းကြားလာတာကိုတွေ့လို့အံ့ဩစိတ်နဲ့သူတော်စင်ကိုဥညွတ်မိတယ်။သူတော်စင်ကခေါင်းညိတ်သီးမှတ်ပြူတယ်။မပြောသေးစောင့်အောင်ကွယ်။မစားတော့ပါဘူးအဖ။ရေတောက်ရတာနဲ့တင်အရှိသွားပါပြီ။တကယ်ပါ။ไอ้กั่วอบ้าไถ่ตะโลไถ่ไปเม็ดลงกูไม่ทาไส้กูติญญ์ลั่นอ่องทาไส้กูไม่เปลี่ยนล้วนสินเนงาทีเตียไถ่นี่ทีงาไส้ทีหน้าทีพยามาตาชื่อมีหูณลงตวินทาตูรอซินเปียวตะเมียตูซ้อนส่องเนบะลောက်จาตัวแลไม่ติตูรอซินเปียวมาเม็ดลงพุ่นจีมีเดเจ้งแก่ตวยเยตันซะซากูปฐมอูซงจายาเดညောင်ပင်ကြီးရဲ့ပတ်ဝန်းကျင်ကိုလေးလာမိတယ်။ခြုံရွယ်ပိတ်ပောင်တွေနဲ့လှူသွားလန်းကလေးတဲကိုသူဝင်သွားတယ်။အပေါ့လေးသွားတဲ့တဲလေးတွေ့တယ်။ပြန်ထွက်လာပြီးသူတော်စင်နောက်သွားမိတော့မြောက်တွေစင်တွေမပြောသီးတွေနဲ့တွေ့ရလို့သူလန့်သွားတယ်။မကြောက်ပါနဲ့ကွယ်။မင်းကိုရမမှုဘူး။မြတ်တာသာပို့လိုက်အဖားတိုင်ပေးမယ်။မြောက်တွေစင်တွေအော်ဟစ်ကြတယ်။အရင်ကထပ်ပုံမှုရင်းနှီးလာမှန်းစိတ်ထဲမှာခံစားရတယ်။ဟိုအဝေးကကျင်းငှက်တွေရဲ့အမြင်ဆုံးကြားရတယ်။စိတ်ထဲမှာလွမ်းသလိုဆွေးသလိုသတိရသလိုဖြစ်မိတယ်။လူလေးဂျပန်ပြည်ကိုပြောင်းခြင်းလား။ပထမတော့ပြောင်းခြင်းမိပါတယ်။ဒါပေမဲ့တခြားစဉ်းစားမိတော့အဖားနဲ့နေရတာပိုကောင်းပါတယ်။အရေးပဲမသိတော့လဲအနောက်မှာစုံစမ်းမေးမြန်းမယ်လို့သဘောထားမိတယ်။ဘာဦးမှမကြောက်တော့ပဲတောတောင်ထဲမှာရှောက်သွားနေမိတယ်။ခြေကနောက်ရောက်လို့ဒါနဲ့တစ်နှက်ကိုယူဖို့တတိရတယ်။ယူမနေပါနဲ့တော့ကွယ်။သူ့စိတ်ထဲမှာအတွေးတွေးကိုသိမြင်လို့ထမှန်အံ့ဩရပြန်တယ်။တိုက်ဆိုင်မှုဟုသဘောထားပြီးနောက်တစ်ခါထမှန်ဆန်းသက်ဖို့အတွေးတစ်ခုခြားကြံနေမိတယ်။တောက်ခုကြီးထဲမှာယတနာတွေကိုတတိယသွားတယ်။မလုပ်ရင်ကောင်းမလဲဟုအတွေးမေးခွန်းတစ်ခုကိုသူမေးလိုက်မိတယ်။တစ်ချိန်ကြာရင်ဖះတဲရမှာပေါ့။သူတော်စင်ကြီးကနှူးညံ့စွာပြောတယ်။သူလည်းယူသေးစွာဥခိုင်းမိလေတော့တယ်။စင်ပေးခဲ့ကြတဲ့မိစေများအားလုံးကို
အထူးကျေးဇူးတင်ပါတယ်ရှင်။ထူဆန်းသောသူတော်စင်ဆိုတဲ့ဇလံလီယာတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလီတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အပ်ပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။